မင်းလာပါအဲ့တော့ဆရာမတို့ဒီနေ့သွားမယ့်သင်ခန်းစာက reproduction reproduction မသွားခင် reproduction ရဲ့အရှိတ်ဖက်မှာရှိနေတဲ့ရည်ကောင်းစင်လေးကိုဆရာမတို့နည်းနည်းလေးပြန်ပြီးတွဲကြည့်ကြအောင်အဲ့ reproduction လို့ပြောလိုက်တာနဲ့ reproduction ရဲ့အကောင်းစင်အကြီးရဖြစ်သွားမှာလို့အကောင်းစင်အကြီးရဖြစ်သွားမှာလို့ characteristic of living thing ဟဟဲ့နော် characteristic of living thing အဲ့ reproduction of living thing လို့ပြောလိုက်တာနဲ့ အဆောစာမေးပီးနမချရေးကြည့်မယ် C H A R A C T E R I S T I C characteristic of living thing A L I V I N G living T H I N G S D characteristic of living thing characteristic of living thing ရဲ့အောက်မှာအချက်ဘယ်နှစ်ချက်ရှိရောအလုံးပေါင်း5ခုနှစ်မှတ်တက်က cellular structure C E L L U L A R cellular structure S D R U D U I e, cellular structure nicka metabolism m e t a b o l i s m metabolism 3 grow lay ka movement m o v e m e n movement. Wow, well, God, r r I t movement อ้าวခုဒီရဲ့နံပါတ်5က v နံပါတ်5က irritability i r r i t a b i irritability number 6ကဘာဖြစ e ်သွ r ာ o းရိတေ c ာ t ့ reproduction r e p r o d u c t i o n reproduction အဲ့ဒါဆမတို့အခုတွေ့တာနံပါတ်ဘယ်လောက်တော့ number 6ဟောပြီ number 6ကဘယ်တူတော့ဆိုရင် adaptability a d a p t a b i l i t y adaptability အ so, ဲ့တော့ဟိုအရှိတ်ပဲ သင်ငန်းစာရီမှာစမတို့ကဒီရက်အလုံးပေါင်း5ခုအထိပြီးသွားပြီ။အခုစမတို့ဒီနေ့တော့မှာကနံပါတ်6 reproduction ရပြီနော်။စမကခေါင်းစဉ်နဲ့နည်းနည်းလေးပြန်ခြုံပြီးလိုက်တာ။ဟုတ်ပြီ reproduction အဲ့ reproduction ဆိုတာမျိုးပွားခြင်း။မျိုးပွားခြင်းမှာအမျိုးအစား2မျိုးရှိတယ်။အဲ့တော့မျိုးပွားခြင်း reproduction မှာအမျိုးအစား2မျိုးရှိတယ်။ lane she မျိုးပွားခြင်းနဲ့ lane mae မျိုးပွားခြင်းဆိုပြီးတော့2မျိုးရှိတယ်။ အဲ့တော့လိန်ရှိမျိုးပွားခြင်းဆိုတာအဖုံနဲ့အမနဲ့ပေါင်းရမယ်။အဖုံနဲ့အမနဲ့ဘာဖြစ်မလို့ပေါင်းလိုက်တာ။အဖုံနဲ့အမနဲ့ပေါင်းပြီးလိုက်ပြီးတဲ့ရဲနောက်မှာ Osprey လို့ခေါ်တဲ့တာသည်မျိုးစပ်အစ်စ်ကလေးတွေထွက်လာတာ။ OFF S P R I N G Osprey လို့ခေါ်တဲ့တာသည်မျိုးစပ်အစ်စ်တွေထွက်လာတာကိုလိန်ရှိမျိုးပွားခြင်းလို့ခေါ်တယ်။အဲ့တော့အဖိုးရဲ့ကမိပေါင်းနဲ့အမရဲ့ကမိပေါင်းနဲ့ဘာဖြစ်သွားမလို့တာသည်မျိုးစပ်အစ်စ်ထွက်လာတာ။အဲ့ဒါကိုလိန်ရှိမျိုးပွားခြင်း။ဒါအလွယ်ပြောပြတာ။ ဟုတ်ပြီလိမ်မဲမျိုးပွားခြင်းလိမ်မဲမျိုးပွားခြင်းမှာကခန္ဓာနေရာလုံးမျိုးအဖို့ကမိတွေအမကမိတွေမလို့လို့လားမလို့ဘူးနော်လိမ်မဲမျိုးပွားခြင်းမှာအဲ့တော့လိမ်မဲမျိုးပွားခြင်းမှာကသူ့ရဲ့အစိမ့်ပိုင်းကနေအဲတက်ရှိတကူကနေနေပြီပေါ့တက်ရှိပေါ့အဲ့ဒီတက်ရှိရဲ့အစိမ့်အပိုင်းကနေနေနေပြီပရောသူ့ရဲ့အစိမ့်အပိုင်းကနေနေနေပြီပရောပဲနောက်တဲ့တာတမီနောက်တဲ့အစိမ့်ပိုင်းအသည့်တကူထက်ထွက်တာအဲ့တော့သူ့နာမှာဘာကမိမှမလို့အဲတူရဲ့အစိမ့်ပိုင်းကနေနေနေပြီပရော အစိမ့်ပိုင်အနေနဲ့နေပြတော့ပဲနောက်ထပ်သားသမီးအစ်စ်တွေထုတ်လောက်လိုက်တဲ့ဖြစ်စဉ်ကိုလိန်မဲ့မျိုးပွားခြင်းလိန်ရှိမျိုးပွားခြင်းကအဖိုကမိအမကမိပေါင်းပြီးလို့ရှိရင်ဖြစ်လာတာကလိန်ရှိမျိုးပွားခြင်းလိန်မဲ့မျိုးပွားခြင်းအားခကြတော့သူ့ရဲ့အစိမ့်ပိုင်ကနေနေရတော့ပဲနောက်ထပ်အစိမ့်ပိုင်နေပွားများလာတဲ့ဖြစ်စဉ်ကလိန်မဲ့မျိုးပွားခြင်းတကကလွတ်လွတ်ဆဲမကပြပြလာဟုတ်ပြီအဲ့တော့လိန်ရှိလိန်မဲ့ကိုဆဲမပုံလေးနဲ့တကရယ်ပို့ပြီးတော့ရှင်းအောင်ပြောကြည့်ခြင်းလဲလိန်ရှိကိုဘယ်လိုသုံးတော့ဆိုတော့ sexual လိန်ရှိမျိုး بوا ချင်အဲ့တော့လိန်ရှိမျိုး بوا ချင်မှာအဖိုးနဲ့အမအပါတယ်အဖိုးကိုမေးအမကိုဖီမေးအဖိုးမှာထုတ်ပေတဲ့ဟာကစပန်တုတ်ကောင်ကိုထုတ်ပေတယ်အမကားနေထုတ်ပေတာကအက်လိုခေါ်တဲ့ဥကိုထုတ်ပေတယ်အဲ့တော့ဒါအခါကျတော့ကလေးတို့စက်တန်း जा လို့ရှိရင်ဟို Grade 11 जा လို့ရှိရင်ပို့ပြီးတော့တည်တောင်းအဲ့ဒီရဲ့ Grade 10ရဲ့အနောက်ဘက် Chapter 5မှာလေဒီသင်ခန်းစာကိုသင်ရမယ် အဲ့တော့အဖိုကမိအမကမိပေါင်းလိုက်တယ်အဖိုရဲ့ span အမရဲ့ at နဲ့ပေါင်းလိုက်ပါဒီမှာ labi ပေါင်းလိုက်တယ်ပေါင်းလိုက်တဲ့ဖြစ်စဉ်ကို zygo လို့ခေါ်တယ်တတိအောင်ဥလေးဖြစ်သွားပြီနားမလဲအဲ့ဒီတတိအောင်အဲ့တော့အလဲမှာတွေ့ရတဲ့ဒီမှာအပြာရောင်လေး amnion membrane အပြင်ဘက်မှာရှိနေတဲ့ဟာက jelly coat အထဲထဲမှာရှိနေတာက nucleus အဲ့ဒါလေးက at အဲ့တော့အပြင်မှာလာပြီးတော့တွေ့ကပ်နေတဲ့ဟာလေးက span နားမလဲအဲ့တော့ဒီဟာနေနေပြီးတော့ 꿁သွားတ <im> ယ်တိမ်သေးဥရောက်သွားတယ်တိမ်သေးရောက်သွားတဲ့အချိန်မှာအလုံးလေးအစစ်စစ်꿁သွားတာက Embryo လို့ခေါ်တဲ့သတိသားလားဒီသတိသားလားဝင်နေနေပြီးတော့ကိုလာကြမယ်ကိုလာလွယ်ဆဲလာဖွားတဲ့အချိန်ကြလို့ရှိရင် Baby ဖြစ်လာတယ်အဲ့တော့ဒီရဟာကဘာဖြစ်သွားလဲ Offspring သားသမီးဖြစ်သွား යි ဟဲ့လားနော်သားသမီးအစ်စ်ကလေးဖြစ်သွားတယ်အဲ့တော့ဘ ᱹ ဒူပေါင်းလိုက်တာအဖိုရဲ့ကမီးအမခိုင်မီးရဲ့ပေါင်းပေါင်းလိုက်ပြီးတော့သားသမီးအစ်စ်ထွက်လာတာက Sexual Reproduction လိန်ရှိမျိုးပွားခြင်းအဲ့တော့ဒီပုံဝေဆမက Google ကနေတုံးထားတယ် ဟုတ်ပြီအဲ့တော့ဒါကဆမါတို့ပြုထွတ်သွားလိုက်တာလိန်ရှိမြေပွားချင်းအကြောင်းကိုဆမါတို့လေ့လာလိုက်တာဟုတ်ပြီအဲ့ဆိုရင်လိန်မဲ့အကြောင်းကိုတို့ရအောင်အဲ့တော့ဆမါကဖတ်ဆောက်ထက်မှာရှိနေတဲ့ပုံမျိုးပါတခါတည်းတုံထားပေးတယ်လိန်မဲ့မြေပွားချင်းအဲ့တော့ဒီမှာဒီမှာဒါပါတော့ဟိုက်ဒရာ၄အဲ့ဒီအဲ့ဒီဟိုက်ဒရာပေါ့ဒီမှာရှိနေတဲ့ရဲ့ဟိုက်ဒရာအကောင်လေးရခါကြတော့ဘာဖြစ်သွားရလဲသူရဲ့အစိပ်ပိုင်းလေးဒီတွေ့လားအောက်မှာရှိနေတဲ့အစိပ်ပိုင်းလေးအဲ့ဒီအစိပ်ပိုင်းလေးရနေနေတော့ဘာဖြစ်လာမလို့အဖူးလေးထွက်လာ ထွက်လာတဲ့အဖူးလေးတစ်ဖြည်းဖြည်းជីလာမယ်ရင်လာမယ်ငကိုမူရဲမိခင်အပင်ရလည်းရှိတယ်ထွက်လာပြီးတော့အဖူးလေးကလည်းတူတူတစ်ဖြည်းဖြည်းជីလာជីလာတဲ့ရဲအဖူးလေးကဘာဖြစ်သွားမလို့တက်ထွက်တော့မှာတက်ထွက်တော့တဲ့အချိန်ကြလို့ရှင် तू ဘာဖြစ်သွားရည်တော်သူ့ကိုယ်သူရက်သူရမယ် तू ဘာဖြစ်သွားမလို့တစ်ဖြည်းဖြည်းជីလာအဲ့တော့မူလာမိခင်အပင်ရလည်းရှိတယ်သူ့ရဲ့အစိပ်ပိုင်းအနေနဲ့တော့နောက်ထပ်အစ်တတကောင်ထက်ထွက်တာအဲ့တော့သူ့မှာကပီးတွေလို့လားအဖိုကပီးအမကပီးမလို့အဲ့လိုမျိုးဖြစ်စင်ကိုဘာရည်တော်လိမ်မယ်မြို့ပေါ်ချင် အော်ပြီအဲ့တော့ဆဲမကအပေါ်ကနေ Google လေးနားနေပုံလေးတစ်ပုံကိုရှာထားပေးတယ်အဲ့တော့ဒီမှာပေါ့ဆဲလုံးလေးအဲ့ဒီဆဲလုံးလေးတည်းမှသူဘာတွေပါမျိုးဆိုတော့ DNA လေးပါတယ်အဲ့တော့အဲ့ဒီ DNA ကသူ့သူ့တဖြည်းဖြည်းလေးအရွယ်ရောက်တဲ့အချိန်ကြလာလို့ရှိရင်ကွဲသွားမယ်ဒီမှာနှစ်ချမ်းဒီမှာနှစ်ခုမကွဲသေးဘူးအဲ့တော့အရွယ်အစားကတဖြည်းဖြည်းကြီးလာတယ်ကြီးလာတဲ့အချိန်မှဘာဖြစ်သွားလဲဟိုဘက်ဒီဘက်ကွဲသွားပြီကွဲသွားတဲ့ရဲ့ဟာမှာဆဲတစ်လုံးဖြစ်သွားမယ်တစ်လုံးဖြစ်သွားမယ်ဒီမှာကမိတွေလို့လားမလို့အဲ့ဘလို့အဲ့နော် အဟောင်းရဲ့အစိပ်ပိုင်းကနေနေပြီးတော့ပဲနောက်ထပ်အစိပ်ပိုင်းတစ်ထက်ထွက်လာတာအဲဒီလိုမျိုးဖြစ်စဉ်ကိုဘာလို့ခေါ်တာတော့လိမ်မဲမျိုးပွားခြင်းဒါကပုံဝင်ကြည့်ပြီးတော့အလွယ်ဆမာတို့ဒီအရင်ဆုံးလိလာလိုက်တာပေါ့ရမယ်နော်လိမ်ရှင်မျိုးပွားခြင်းမှာအဖိုကမိအမကမိပေါင်းပြီးတော့သားသမီးအစ်သက်ထွက်တာလိမ်မဲမျိုးပွားခြင်းမှာအဖိုကမိအမကမိပေါင်းစီရမလိုဘူးအဟောင်းရဲ့အစိပ်ပိုင်းကနေနေပြီးတော့ပဲနောက်ထပ်အစ်သက်တကောင်ထက်ထွက်လာတာကိုလိမ်မဲမျိုးပွားခြင်းလို့ခေါ်တယ်ရပြီတဲ့နော် အဲ့ဒါနဲ့ဆက်မလို့စာလေးကိုအရင်ကြည့်အောင် reproduction မျိုးပွားခြင်း reproduction မျိုးပွားခြင်း is the production ထုတ်လုပ်ခြင်း of a new generation new အသစ် generation မျိုးဆက် of offspring သားသမီးသားသမီးမျိုးဆက်အသစ်တွေထုတ်လုပ်တဲ့ဖြစ်စဉ် သသမိမျိုးစပ်အစ်သက်တွေထုတ်လုပ်တဲ့ဖြစ်စဉ်ကိုမျိုးပွားခြင်းလို့ခေါ်တယ်။ဒါတော့ရပြီနော်။အဲ့တော့သသမိအစိအဟောင်းရဲ့အစိပိုင်းကနေနေနေပြီးတော့ထုတ်လိုက်တာလေနောက်ထပ်တစ်ကောင်ဖြစ်လာတယ်။အဲ့ဒါက Osprey မှာ Reproduction ပဲ။အဖိုကမိအမကမိနဲ့ပေါ့သသမိအစ်သက်တစ်ကောင်ထွက်လာတာကလည်း Reproduction ပဲ။ The two types of reproduction reproduction မှာအမျိုးအစားနှစ်မျိုးရှိတယ်။ Asexual 啊 byin လိမ့်မယ်။ asexual reproduction လိန်မဲ့မျိုးပွားခြင်းနဲ့ asexual reproduction အိမ်မပါရင်လိန်ရှိမျိုးပွားခြင်းဆိုပြီးအမျိုးအစားနှစ်မျိုးတက်ပြောပြီး reproduction is the production of a new generation of offspring တအတမိမျိုးဆက်အသစ်တွေထုတ်လုပ်တဲ့ဖြစ်စဉ်ကို reproduction တူ types of reproduction အမျိုးအစားနှစ်မျိုးရှိတယ် are asexual reproduction လိန်မဲ့မျိုးပွားခြင်းနဲ့ sexual reproduction လိန်ရှိမျိုးပွားခြင်းရပါနော်နောက်ထပ် တတိယအဲ့တော့အခုဘာလို့ပြောတော့ asexual နဲ့ sexual လို့ပြောရတဲ့အတွက် asexual အကြောင်းကိုအရင်လေ့လာမယ် in asexual reproduction လိမ်မဲ့မျိုးပွားခြင်း the new individual တက်ရှိအစ်တစ် individual တက်ရှိ new အစ် maybe produce produce ဆိုတာထုတ်လုပ်တဲ့ by a part of the old one အဟောင်းရဲ့အစိတ်အပိုင်း old one အဟောင်းရဲ့အစိတ်အပိုင်း part အစိတ်အပိုင်း အဟ um ောင်းရအစိတ်ပိုင်းကနေနေပြီးတော့သက်ရှိအသစ်ထုတ်လုပ်တဲ့ဖြစ်စဉ်ကို asexual reproduction လိမ်မဲ့မျိုးပွားခြင်းရပြီလားရပြီလားအဆန္ဒနဲ့ဆက်ပြီး there is only one တစ်ခုတည်း parent မိဘကတစ်ခုတည်းပဲ organisan သက်ရှိမိဘကဘာဖြစ်မလို့တစ်ခုတည်းပဲ need it loed for asexual reproduction လိမ်မဲ့မျိုးပွားခြင်းမ sorry လိမ်မဲ့မျိုးပွားခြင်းမ တရှိတဲ့ဘလူပဲလို့အဲ့တော့တခုပဲလို့အဲ့တော့ only လုံသွား only တည်ချားတယ်။ရမလား။ရမလား။အဆွေပြတ်ပြောပေး။အခုခဏနေဆမားတို့လေ့လာလိုက်တာက asexual reproduction နဲ့ sexual reproduction ။အဲ asexual reproduction လိမ်မဲ့မျိုးပွားခြင်း။ The new individual may be produced by at part of the old one အဟောင်းရဲ့အစိတ်ပိုင်းကနေနေပြီးတော့တရှိအစ်စ်တတွေထုတ်လိုက်တာ။ အဲ့တော့အဲ့ဒီအဟာောင်းရအစိပ်ပိုင်းကဘာပဲလို့အပ်တော့တကောင်ပဲလို့အပ်တယ်သမျိုးပဲလို့အပ်တယ် only one parent organism တက်ရှိကတစ်ခုပဲ neede လို့အပ်တယ် for asexual reproduction မှာ Okay အဲ့ဆိုရင်နောက်တစ်မျိုးပြတို့တော့ sexual reproduction လိမ်ရှိမျိုးပွားခြင်း procedure ဘာဖြစ်တော့ထုတ်လုတ်တယ် a new individual တက်ရှိအသစ်တယ်တက်ရှိအသစ်တွေကိုထုတ်လုတ်ပေးတယ် as a result ရလက် for the fusion ปองဆက်ချင်းปองဆက်လိုက်တယ် of two parental sexes ၄စဲမိဘရဲ့လိင်စဲနှစ်ခုပေါင်းပြီးတော့ရလာတဲ့သရှိအစ်စ်မိဘရဲ့ဗာဖြစ်မလို့ဆဲပင်နှစ်ခုပေါင်းမှာနှစ်ခုပေါင်းသွားမှာအဖေကမိနဲ့အမေကမိနဲ့နှစ်ခုပေါင်းပြီးခါကြမှာသရှိအစ်စ်ထွက်လာတာကို sexual reproduction these to say ဒီဆဲနှစ်ခုက comes ဖြစ်လာတယ် one from each individual individual တက်ရှိ each တခု one of the same species သူညီတဲ့မျိုးစိတ်တော့ဖြစ်ရမှာဟဟပေเนาะသူညီတဲ့မျိုးစိတ်သူညီတဲ့မျိုးစိတ်ကနေပြီးတော့တက်ရှိအစ်တစ်ခုဖြစ်လာတယ်အဲ့တော့အဖိုကမိနဲ့အမကမိနဲ့ပေါင်းပါလေဖြစ်လာဇိုင်ကုတ်လေဖြစ်လာတယ်ဇက်ဝိုင်း god ဇိုင်ကုတ်လေဖြစ်လာအဲ့တော့အဖိုရယ်ဆဲ amae se daga 2 se. အဲ့တော့ဒီမှာ psycho ဖြစ်လာတာကဘာဖြစ်သွားရိတော့1 se ပေါ့။ se တစ်လုံးဖြစ်သွားပြီ။ညားမလား? one from each individual. one individual. I N D I V I D U A L individual ဖြစ်သွားတာ။အဖိုးရဲ့ se amae ရဲ့ se ပေါ့ one individual ဖြစ်လာတယ်။ညားမလား?ညားမလား? ဒါဆဲအရီဆဲကအဖြူစပေါင်းဆက်သွားတယ် to form a single new organism စင်ကတခုတည်းသော new တက်ရှိ organism အသည့် new ကအသည့် organism ကတက်ရှိတက်ရှိအသည့်တခုဖြစ်လာတယ်ရပြီလားအဖိုရကမိအမားကမိဆဲနှစ်လုံးပေါင်းဒါဖြစ်လားမလို့ single new organism တက်ရှိအသည့်တခုဖြစ်လာတယ်အဲ့ဒါကိုဘယ်လိုခေါ်တော့ sexual reproduction ရပြီနော် လွယ်တယ်နော်လွယ်တယ်နော်ပြန်ပြောမယ် reproduction မြို့ပွားခြင်း reproduction is the production of a new generation of offspring တသမိမျိုးဆက်အသစ်တွေထုတ်လုပ်ပီးတာကိုမြို့ပွားခြင်း the two types of reproduction is sexual reproduction and asexual reproduction လိင်မျိုးပွားခြင်းနဲ့လိင်ရှိမျိုးပွားခြင်းဆိုပြီးတော့နှစ်မျိုးရှိတယ် asexual reproduction လိင်မဲ့မျိုးပွားခြင်း the new individual may be produced by a part of the old one အဟောင်းရဲ့အစိတ်အပိုင်းကနေနေပြီးတော့တရှိအသစ်တွေထွက်လာတယ် There is only one parent organelle needed for asexual reproduction. အဲ့ဒီလိမ်မဲ့မျိုးပွားခြင်းမှာမိဘကဘလောက်ပဲလို့အပ်တော့တစ်ခုပဲလို့အပ်တယ်တကောင်ပဲလို့အပ်တယ်။ Sexual reproduction, လ mm ိမ hmm. mm ်ရှိမျိုးပွားခြင်း. Produce a new individual as a result of the fusion of two parental cells. မိဘရဲ့လိမ်ဆဲနှစ်ခုပေါင်းပြီးတော့တရှိအထက်ထွက်လာတယ် these two cells အဲ့ဒီဆဲနှစ်ခုက one from each individual of the same species မျိုးစိတ်ကတော့ဘာဖြစ်ရမလဲတူရမှာပေါ့ဟဟုတ်မနော်လူဆိုရင်လူနဲ့ပဲပေါ့မှာပေါ့ခွေးဆိုရင်ခွေးရဲဆဲနှစ်ခုပေါုံတယ်ကြောင်ဆိုရင်ကြောင်ရဲဆဲနှစ်ခုပေါုံတယ်အဲ့ဒါကို same species လို့ပြောတာဒါဆဲတွေက are fused to form a single new organism တက်ရှိအစ်တစ်ဘာဖြစ်လာမှာလဲထွက်လာမှာပေါ့တက်ရှိအစ်တစ်ကလေးလေးထွက်လာ baby ले ထွက်လာမှာရရမလားโอเคအန္တရာယ်ပချက်ရရီပရိုဒက်ရှင် Reproduction is the production of a new generation of offspring The two types of reproduction asexual reproduction and sexual reproduction In asexual reproduction the new individual may be produced by a part of the old one There is only one parent or organism needed for asexual reproduction sexual reproduction produce a new individual as a result of the fusion of two parent cells these two cells one from each individual of the same species the cells are fused to form a single new organism မျိုးပွားခြင်းကို reproduction တသမီမျိုးဆက်အစ်စ်တွေထုတ်တာကိုမျိုးပွားခြင်းလို့ခေါ်တယ် reproduction is the production of a new generation of screen မျိုးပွားခြင်းနှစ်မျိုးရှိတယ် two types of reproduction လိမ်မဲ့မျိုးပွားခြင်း are asexual reproduction လိမ်ရှိမျိုးပွားခြင်း sexual reproduction လိမ်မဲ့မျိုးပွားခြင်းဆိုတာ in asexual reproduction tissue အတက်တဲ့ the new individual ထုတ်လောက်တာကို maybe produced အဟောင်းရဲ့အစိတ်ပိုင်းကနေ by a part of the old one မိဘကားတစ်ခုတည်းဖြစ်ရမယ် there is only one parent organism လိုအပ်တဲ့သမဲလိင်မျိုးပွားခြင်းမှာ needed for asexual reproduction လိင်ရှိမျိုးပွားခြင်း sexual reproduction သားရှိအသက်တွေထုတ်လုပ်ပေးတဲ့ produce a new individual မိဘရဲ့လိင်ဆဲနှစ်ခုပေါင်းပြီးတော့ as a result of the fusion of two parental cells အဲဒီဆဲနှစ်ခုက these two cells သားရှိအသက် ဖြစ်ဖို့အတွက်မျိုးစေ့ကတူရမယ် one from each individual of the same species ထ <laughs> ွက်လာတဲ့မျိုးစေ့ကဘာဖြစ်သွားမလို့အဲ့ဒီရယ်ဆဲရီပေါင်းလိုက်ပြီးတဲ့နောက်မှာသက်ရှိအသစ်တကောင်ထွက်လာတယ် the say are fused to found a single new organism ရမယ်တဲ့နော်အဲ့တော့ reproduction မှာအဓိကကလိင်မမျိုးပွားခြင်းနဲ့လိင်ရှိမျိုးပွားခြင်းလိင်မကဘာဖြစ်ဗျို့လိင်မကမိပါကတစ်ခုတည်း လင်ရှိကမိပါနှစ်ခုမိပါရယ်ဆဲနှစ်ခုပေါင်းလိုက်ပြီးရဲနောက်မှာ single new organism ထွက်လာတာကို sexual reproduction ကဲစမတို့ဒါလေးနဲ့ပတ်သက်ပြီးတော့မိခွန်လေးလေးလာကြည့်အောင်အဲ့တော့မိခွန်လို့မိခွန်လို့ပြောတဲ့အကစမကဒီရဲ့အပုံနဲ့တက်ဆိုင်ပြီးတော့ပို့ပြီးတော့နားလက်အောင်လို့ဒီမိခွန်လေးကိုတွေ့လိုက်ရ အဲဆမဝဲစနစ်ကတော့မူဟာရတွေပြောင်းပလိုက်ပြီးတဲ့နောက်မှာဘလို့ဖြစ်လာမလဲမသိဘူးကိုကတော့ကြိုတင်ပြီးတော့ပြင်ဆင်ထားဖို့လုပ်မယ် in sexual reproduction လိင်ရှိမျိုးပွားခြင်း the new individual may be produced by a part of the old one old one အဟောင်းရဲ့အစိတ်ပိုင်း may be produced ထုတ်လုပ်ပေးတဲ့ဟာနော် the part of the old one အဟောင်းရဲ့အစိတ်ပိုင်းကနေနေပြီးတော့တစ်ရှိအစ်စ်တေထုတ်လုပ်ပေးတော့ကို sexual ရတယ်ဟုတ်လားမဟုတ်နော် တက်ရှိအဟောင်းရအစိပ်ပိုင်းကနေနေနေပြီးတော့ထုတ်လုပ်ပေးတာကို asexual ဖြစ်မှာအဲ့တော့ဒါပဲဖြစ်သွားမှာလား false in asexual reproduction length မဲ့ the new individual may be reproduce by a part of the owan ဒါဆိုရင်တော့ပဲဖြစ်သွားမှာလား true the new individual တက်ရှိအစ်စ်တည်း is produced ထုတ်လုပ်ပေးတယ် by the fusion ပေါင်းဆက်ခြင်း of two set စက်နှစ်ခု form from form from ဆိုတော့ဖြစ်လာတယ် two individual တက်ရှိနှစ်ခု of the same species music ကတူရမယ် in sexual reproduction လိင်ရှိမျိုးပွားခြင်းဟုတ်တယ်မလားမိပါရဲ့မျိုးစိတ်နှစ်ခုပေါင်းလိုက်တဲ့မျိုးရုပ်ပြစားကလည်းတူရမယ်အဲ့ဒါကိုလိင်ရှိလို့ပြောတာဖြစ်တဲ့အတွက် true ဒါက a type of reproduction ਨੇ မျိုးပွားခြင်းနှစ်မျိုးရှိတယ် sexual and asexual ဆိုတော့ sexual ပါထားပြီးတော့ဆိုတော့အရှိဖက်ကဘယ်လိုဖြစ်တော့မလို့ asexual a ထည့်ရုံပဲ a S, S E A U A N Assessure အဲ e ့တော့အနောက်ဘက်မှာရှိနေတဲ့ Sessure ရဲ့ဆက်လုံးပေါင်းကြည့်ပြီးတော့ A လေ U းပဲထည့် ਉ မယ်။အဲ့တော့ဆက်လုံးပေါင်းလို့မမှားအောင်ရေးပြီး The new individual that she is produced through the fusion of two cell set neck from two individual of the same ဘာဖြစ်ရမလို့ species မျိုးစိတ်ကဘာဖြစ်ရမလို့တူရမယ်. S P E C I E S species Go. ဒါလေးနဲ့ပဲပြတတ်ပြီးတော့ question လေးကြည့်အောင် state ရှင်းပြပါ the character listor living then with the production the production ထုတ်လုပ်တဲ့ of a new generation of osprey တာသမီမျိုးဆက်အသစ်တွေထုတ်လုပ်တဲ့ထုတ်လုပ်ခြင်းအကြောင်းကိုရှင်းပြပါလို့ပြောတဲ့အတွက်ဘ ᱹ လို့ကြောင့်မရှိအောင်လို့ reproduction အကြောင်းကိုရှင်းပြရအောင်အဲ့တော့ samuel sanne မှာဆိုရင်ဒီဒီဘုတ်ကပဲမှတ်ပြီးတော့ဆိုတော့ငားမှတ်ပြီးပါတယ် အဲဒီမှာဆိုရင်မေးခွန်းကိုဖွင့်လို့ရတယ်။အဲအဆက်ရှုအကြောင်းကိုဖြေပါဆိုရင် number sexual အကြောင်းကိုဖြေပါဆိုရင် number အဆက်ရှုအကြောင်းပဲဖြေပါဆိုရင် in asexual reproduction the new individual may be produced by a part of the oone there is only one parent organism needed for asexual reproduction အဲ့ဒါဆိုရင်ဘွတ်ကျောင်းပဲတော့ asexual ကျန်တဲ့အကြောင်းကဘွတ်ကျောင်းဖြစ်တော်မှာလား sexual အကြောင်းဖြစ်သွားမယ်။ရမလားအဆင်ပြေမလားအဆင်ပြေမလား နာမည်လာရှိရင်စမောင်းအမေးလို့ရတယ် go by class